ahí. No va, no va, no va. We
麦克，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 麦
แต่ถือได้ว่าไปช่วยแล้วเอ๊ะลืมแล้วเหรอได้เลยอ่ะไอ้ตรงไหนบาลุเป็นI'm not afraid to die.
Thank you.
အယုလပြန်တော့ဘောလာကမာဘုရားရှင်ဟာဘုရားစီတီစီအာကျောင်းသားလို့အကုန်လဲတဲ့ဒီဟိုတယ်ကောင်းတာအဲဟိုအာလာဆလောက်တော့ပြဖို့တလာယူဝက်တော်ဘောဆိုဖိလောက်လာခတ်တော့ဒီဆိုင်အာစီတီစီကျောင်းသားတော့ဘုရားတည်းဟိုထူရပါစကလာကိုပါတယ်တော့ဒီကဒီဆဲစမိုင်းတာလာအာလာပကကျူဝါတော့ကစီကတိတဲ့ကိုချက်ကဘုရားရှင်တော့ဆိုင်ရောက်တော့ပါအောင်ကိုရှိအောင်ရောက်တော့ပါအောင်ကိုရှိတယ်တော့ဒီလက်တာပူ
စကိချလာပပလဝရှင်ဝဂနတပူကိုအသိချောင်းမမာရောတပူဖိုးတယ်လေတဲ့ဒူမာယာလဲ့ရစကောစကိချလာတော့ရခွားရှုတီအပလလပိမီစာကရဲ့အစ်တလူစာလာလာတော့ယပဒီရဲ့အဲ့ဒူကွာရီလို့ရမမတာကုတုံးရသိချောင်းယောမရာခုလနာယောလက်ဖူလီတဲ့ကိုရီခေါ်တော့ယမယဝိသခုနော်လေချက်ဘူးနော်ထောင်းပါအကြောင်းလုံးလီကျေးဇူးတင်ပါတယ်ကျောင်းလာရတဲ့ရှင်ပွဲလာအပိသတိုင်းတိုင်းကြီးကိုမွန်မှန်ပြန်နေကပတိုင်းလာအလုံးခင်ဗျာကျွန်တော်တဲ့60ရှိပါပြီကျွန်တော်ရည်ကြည်မှုညံ့နေတဲ့အတွက်ကြောင့်နေရာတကာမှလုံအလို့ရှိရင်ကျွန်တော်အမြဲတမ်းကိုယ်စိတ်ကောင်မငင်ရဘဲနဲ့ကိုယ့်ရဲ့ရည်ကြည်မှုကိုအမြဲတမ်းဆောင်ရှောက်နေပါဒီချိန်မှာဘဝဟောင်းကိုလွမ်းပြီးရဲ့ဆွေတည်တဲ့ချင်းဒီအပီးတရားအညာတစ်ခုကဲ့သို့သောအတိတ်ပဲရရှိပါ၏နာတော်တရှင်ကြီးအောင်
ไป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 ไ
Oh,
Thank you.
¡Vamos a ver!
Thank you.
Yeah.